ကချင်ပြည်နယ်ကစစ်ကောင်စီစခန်းနှစ်ခုနဲ့ရဲစခန်းတစ်ခုကိုပြည်သူ့ကာကွယ်ရေးအဖွဲ့ PDF တွေနဲ့ပူးပေါင်းပြီးဒီကနေ့ဖေဖော်ဝါရီ3ရက်နေ့နံနက်ပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပါတယ်။မနက်3နာရီခန့်ကမိုးညင်းမြို့နယ်မော်ဟန်ရဲစခန်းနဲ့ဖားကန့်မြို့နယ်လုံခင်းကျေးရွာအုပ်စုဂျာရယန်ကျေးရွာအခြေဆိုင်စစ်စခန်းကိုတိုက်ခိုက်ခဲ့ပြီးမနက်9နာရီမှာတော့စွန်ပရာဘုံမြို့နယ်ဒယူခကျေးရွာအနီးရှိစစ်စခန်းတို့ကိုတိုက်ခိုက်ခဲ့တာလို့သိရပါတယ်။မိုးညင်းကမော်ဟန်ရဲစခန်းကိုမိရှို့ဖျက်ဆီးလိုက်တယ်လို့ KIA ဘက်ကအတည်ပြုပေမဲ့စစ်စခန်းနှစ်ခုကိုသိမ်းပိုက်ခဲ့ခြင်းရှိမရှိနဲ့ထိခိုက်သေးဆုံးမှုအခြေအနေအသေးစိတ်ကိုတော့ထုတ်မပြောသေးပါဘူး။ဟုတ်ကဲ့ပါကျွန်တော်လည်းအစစ်အစစ်ကတော့ဘာမှမကြိုက်ရသေးပါဘူး။အဲဒီမွန်ပြည်ရဲ့စခန်းတင်းရဲ့ဆိုတဲ့ဒရင်းနောက်တော့ရပါတယ်ဒါကတော့အကုန်ဖြစ်ပါပြီ။မော်ဟန်ရဲစခန်းတိုက်ပွဲမှာနှစ်နာရီဝန်းကျင်ကြာမြင့်ခဲ့ပြီးတော့ရဲရရှိတဦးစစ်ဗိုလ်တဦးတိတ်ဆုံးပြီးလက်နက်တွေသိမ်းဆည်းရမိတယ်လို့ရှီတိုင်းရောက် KIA သတင်းရင်းမြစ်တွေကိုကိုးကားပြီးဒေသအခြေစိုက်ကချင်ဝေ့ဖ်သတင်းဌာနကရေးသားပါတယ်။အဲ့ဒီနေရာတွေမှာတိုက်ပွဲဖြစ်ပွားတဲ့တွေကိုမနက်3နာရီခန့်ကစတင်ကြားရပြီးလက်နက်ကြီးစစ်ကြက်ထက်မင်းကြားရောက်ပေါက်ကွဲတန်ကြားရတယ်လို့မော်လူဒေတာကံမျိုးသားတူကဆိုပါတယ်။အားနိုင်လောက်ကနေမပေါ့။အဲဖက်ကအပြုတ်တဲ့ဒီပါကုန်းလိုက်လက်လက်ကြီးပြစ်နေ။ဆယ်ချက်ကျော်ရှိရှိပြီးတော့ဒီဆိုရန်ပြစ်နေပေါ့လက်လက်ကြီးရ။မော်ဟန်ရဲစခန်းတိုက်ပွဲနဲ့တစ်ချိန်တည်းလိုပဲတိုက်ခိုက်ခဲ့တဲ့ဖားကတ်မြို့နယ်လုံခင်းကျေးရွာအုပ်စုဂျာရယန်ကျေးရွာစစ်စခန်းကိုလည်း KIA တပ်မဟာကိုလက်အောက်ခံတရင်6တပ်တွေနဲ့ PDF ဖူးပေါင်းတပ်တွေကသိမ်းပိုက်လိုက်တယ်လို့ဒေတာတွင်သတင်းတွေကဖော်ပြကြပါတယ်။စွန်ပရာဘုံမြို့နယ်ဒယူခကျေးရွာစစ်စခန်းကို KIA တပ်တွေတွားရောက်တိုက်ခိုက်တဲ့အချိန်တိုက်ပွဲပြင်းထန်ခဲ့ပြီးတော့စခန်းကိုသိမ်းနိုင်ခဲ့ခြင်းရှိမရှိနဲ့ထိခိုက်သေးဆုံးမှုအသေးစိတ်ကိုတော့မသိရသေးဘူးလို့ဗမူကြီးနော်ဘူးကပြောပါတယ်။ညီမပါဘီစတဲ့ကခန်းလည်းညီမဆိုတော့ဒီခေတ်ကလည်းပြစ်ပမပြန်ထောက်သားမှာပေါ့ဆိုတော့ညီမပါဘီအားမတီးဘူးပေါ့နော်။ညီမပါဘီဒီသီးရဲ့ချင်းနဲ့တော့ချင်းရတော့ပြီးမှနေမှာပေါ့။ကချင်ပြည်နယ်အတွင်းမှာယခုရက်ပိုင်းအတွင်းတိုက်ပွဲတွေဆက်နေပြီးအာဏာသိမ်းတစ်နှစ်ပြည့်တဲ့ဖေဖော်ဝါရီ1ရက်နေ့မနက်7:00နာရီခန့်ကပူတာဝမြို့နယ်မိုင်40ကျော်ကွာဝေးတဲ့စွန်ပြန်ကြီးရွာအနားကစစ်ကောင်စီစခန်းကို KIA ကတိမ့်ပိုက်ခါမီးရှို့ဖျက်ဆီးခဲ့ပါတယ်။လူမျိုးကြီးဝါဒအုံပြုနေတဲ့စစ်အာဏာရှင်စနစ်ကိုဗမာပြည်သူဗမာအဖွဲ့အစည်းတွေနဲ့လက်တွဲပြီးအပီးတိုင်တုတ်တင်ရှင်းလင်းသွားမယ်လို့ကချင်လွတ်လပ်ရေးအဖွဲ့ချုပ် KIA ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန်လာကမကြာခဏထုတ်ဖော်ပြောကြားလေးရှိပါတယ်ခင်ဗျာ။